မင်္ဂလာပါရှင်ညီမနာမည်ကတော့နန်းခမ်းနောင်ပါရှင်ခုကကျတော့မရယ်မျိုးအမတ်ရက်ကွက်တုံးနေမြေလေးအမတ်1မဲယုံရောက်နေပါရှင်မနက်ပိုင်း9နာရီနဲ့6နာရီကြားလောက်ရောက်ပါရှင်အရင်တော့တခါမပေးဘူးရှင်တာပထမဆုံးပေးဖို့ပါရှင်စိတ်လှုပ်ရှားပါတယ်ကိုနိုင်ငံကိုလူမျိုးနဲ့ကိုဒေတာကိုအကျိုးရှောင်လုပ်ပေးမယ်လို့မျှော်လင့်ပါတယ်ရှင်ဘယ်ရုံမှာကျလူကြီးရောလူငယ်ရောအများကြီးပဲတွေ့ရပါတယ်ရှင်တက်ကြွနဲ့မဲပေးကြတာကိုလည်းတွေ့ရပါတယ်ရှင်မဲယုံတငယ်ချင်းတွေကိုလည်းပြောချင်ပါတယ်မဲယုံမပိတ်ခင်လေးမှာမဲလာပေးဖို့တိုက်တွန်းချင်ပါတယ်ရှင်ကျွန်တော်ကဦးမောင်ထွေးဖြစ်ပါတယ်အမှတ်3ရပ်ကွက်မှာနေထိုင်ပါတယ်ကျွန်တော်ဒီမဲပေးဖို့အတွက်ကမနေ့9နာရီအလောက်မှာရောက်ရှိပါတယ်မဲအချိန်9ချိန်လောက်ရှိပါတယ်ကျွန်တော်ကဒီမဲပေးတဲ့အချိန်မှာမြင်ရတဲ့မြင်ကွင်းရတော့မဲလာပေးတဲ့အသက်ကြီးရွယ်ဦးလူငယ်တက်ကြွနဲ့လာပေးတာမြင်တွေ့ရပါတယ်ကျွန်တော်တို့ယုံကြည်ပြီးပေးလိုက်တဲ့ကိုယ်စားလှယ်လောင်းကကျွန်တော်တို့လူမျိုးဒေသနဲ့တိုင်းပြည်အကျိုးကိုဆောင်ရွက်မယ်လို့မျှော်လင့်ပါတယ်မဲမပေးရတဲ့လူတွေကိုအချိန်မီအောင်မဲလာပေးဖို့တိုက်တွန်းပါတယ်ဟုတ်ကဲ့ပါကျွန်တော်ကတော့အမေကတော့ဦးဆက်စမြတ်ဖြစ်ပါတယ်အမတ်3ရပ်ကွက်နေမီတစ်ကအပြည်သူတူပါဒီနေ့ပဲလှုပ်ဆော်ရနေစောစီစီလှုပ်ဆော်တဲ့တဲ့မနေ့9နိုင်ခွဲတိမှာမဲအုံဖွင့်ကိုစောင့်ပြီးတော့လာရောက်မဲပေးပါတယ်ဗျဒါနဲ့ဆိုရင်ဦးလေးတို့ကတော့9ချိန်မြောက်ရှိသွားပြီဗျမဲပေးပြီးပြီဗျဒီဟာဟုတ်ကဲ့ဒီမဲရုံမှာလည်းကျွန်တော်မဲပေးရမယ်ဥယျာဉ်3682ဦးရှိတဲ့အတွက်အားတက်တရောလဲလာကြတယ်လူဥယျာဉ်အများကြီးနဲ့ဆိုဒီလိုနိုင်ငံတော်ရဲ့အရေးကိုပါဝင်လှုပ်ရှားတဲ့အတွက်များစွာဝန်တာပြီးဖြစ်ရပါတယ်ဗျဟုတ်ကဲ့ဒီ MEB မဲဘစ်နစ်ကအရင်ကထက်ဆိုင်ရင်တော်တော်အဆင်ပြေတယ်ဗျအရင်ကတော့ဗယ်မဲတွေများတာပေါ့ဗျာအခုကတော့ဒီခလုတ်လေးနစ်လိုက်ရင်ကိုကြိုက်တဲ့ပါတီကိုဥဆောင်နိုင်မဲ့လူကိုရှာနိုင်တာပေါ့ဗျာဟုတ်ကဲ့ဗျအခုပြီးရင်အိမ်ပြန်ရင်းနဲ့လာမှတွေ့တာရောအိမ်နီးနားချင်းတွေရောပေါင်းဖော်တွေရောဒီလို MEB စနစ်နဲ့မဲပေးတဲ့အတွက်အားတိုက်တရောမဲတော်ပေးကြဖို့တိုက်တွန်းပေးပါမယ်ဗျဟုတ်ကျေးဇူးတင်ပါတယ်ဗျ